ဒတပံပြေစုံတိတိကရုံကာတပံကရုံကရောတိအာသနရတအာသနံဒိဋ္ဌိမာနိတပံမာနိတိပုဇိတပံပုဇိတိအံဘိဝါဒိတပံရှိခိုးတိရှိခိုးတိပုဇောတိပုဇောထိုက်သောတရားတရားသံဃာယရဏများသုံးမှာအပေါင်းတို့နဲ့တွင်ပြီဆိုရင်အဘိဝါဒိတိအမေမွေးပိတသောလည်းနဲ့ဆောင်တံဘုရှိရှိအသုံးချသောအနိအဖြစ်လည်းဥရှိပြီးတော့ရှိခိုးတကြပါပြီ။ဝါဘိဝါဒိတိအမေမွေးပိတသောနှုတ်ပါဇာတံဘုရှိရှိအသုံးချသောအနိအဖြစ်ဩကာသဩကာသရွေဆိုကားဖြင့်ရှိခိုးတကြပါပြီ။ပစ္စုဒတပံခိဟုကျိုးသောတင့်သူဒုက္ခပစ္စုဒေတိခိဟုကျိုးသောတကြပါပြီ။ကရုံကတပံလိမြပြုတတ်တဲ့ဒုက္ခဒုက္ခကရုံကရပံအလိအမြပြုတတ်ကြပါပြီ။မာနိတပံမြတ်တို့ထိုက်တော်ရဏသုံးပါးဆရာသမားတို့ကိုမာနိတိမြတ်တို့တကြပါပြီ။ဘုဇိတပံဘုဇောတင့်ဘုဇောထက်သောဗျာတရားသံဃာယရဏများသုံးပါးအပေါင်းတို့နှင့်တင့်ပြီဆိုရင်ဘုဇိတိသူတို့တဏ္ဏတော်ဝေကိဝတ္တော်မူတဲ့ထူးမြတ်တဲ့သီလကိုထူးမြတ်တဲ့သမာဓိကိုထူးမြတ်တဲ့ပညာကိုတို့ကိုအာယုံထား၍ကာယဝစီမနောရှိလည်းရဲ့အင်းစလီညွတ်ကြုံးလက်ဆောင်မိုး၍ရှိဖို့ဘုဇောဖုံမြော်မှန်လည်းရောက်ကတော့ကြံကုန်သောပဏာမကုသကံစေနာစွန့်နှင့်အာနုဘောတော်တို့ကြောင့်အလိုရှိရသောလောကီချမ်းသာဖြာဖြာအလိုရှိရသောလောကုတ္တရာချမ်းသာသောသောမေချမ်းသာဘောချမ်းသာနိဗ္ဗာန်ချမ်းသာကိုဤဘဝဤခန္ဓာဤသဒ္ဒနာတွင်မှဘင်းလင်းလင်းမြန်သောတိညာတို့ဖြင့်ရလွယ်ရောက်လွယ်မြတ်မောပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။အဟံဗန္တိသာမန်တိ ဣဒရဏိနတဟ ဣဒရဏိနတဟ သတိလံ ပစ္စတိလံ ဓမ္မယာစာမိ ဓမ္မယာစာမိ လောကံကတဝ လောကံကတဝ ဣဒံဒေထ ဣဒံဒေထ နိဗ္ဗန္တိ နိဗ္ဗန္တိ ဒုတိယံပိ ဒုတိယံပိ အဟံဗန္တိ အဟံဗန္တိ ဣဒရဏိနတဟ ဣဒရဏိနတဟ သတိလံ ပစ္စတိလံ ဓမ္မယာစာမိ ဓမ္မယာစာမိ လောကံကတဝ လောကံကတဝဣန္ဒေတ္ထဣန္ဒေတ္ထဣဗန္တိဣဗန္တိတတိယံပိတတိယံပိအံဗန္တိအံဗန္တိဣတရဏိနတဟဣတရဏိနတဟသတိလံဣသတိလံဉာဏ်ယာစာမိဉာဏ်ယာစာမိလောကံကတဝလောကံကတဝဣန္ဒေတ္ထဣန္ဒေတ္ထဣဗန္တိဣဗန္တိတတိတော်အတတိတော်အစိန္ဒနာအစိန္ဒနာသဝသီလပေတော်မူပါဖေယံသဝသီလပေတော်မူပါဖေယံမောဝဒာမိတဝတိထနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောဖြောက်စီရဲ့ပေဖြောက်ဆန္ဒရောက်အောင်ဆန္ဒရောက်အောင်သုံးမပေတဲ့သုံးမပေတဲ့ဘုရားမြတ်အားဘုရားမြတ်အားရှင်ဘုရောပါဠိဗျာရှင်ဘုရောပါဠိဗျာဓမ္မန္တရဏံကိသမိဓမ္မန္တရဏံကိသမိသံဃန္တရဏံကိသမိဝေါန္တရဏံကိသမိဓမ္မန္တရဏံကိသမိသံဃန္တရဏံကိသမိသံဃန္တရဏံကိသမိယံမိဗုဒ္ဓံ தரண ံ கிசாமி ဒုတိယံ பி ဓမ္မံ தரண ံ கிசாமி ဒုတိယံ பி သံဃံ தரண ံ கிசாமி ဒုတိယံ பி ဗုဒ္ဓံ தரண ံ கிசாமி ဒုတိယံ பி ဓမ္မံ தரண ံ கிசாமி ဒုတိယံ பி သံဃံ தரண ံ கிசாமி တတိယံ பி ဗုဒ္ဓံ தரண ံ கிசாமி တတိယံ பி ဓမ္မံ தரண ံ கிசாமி တတိယံ பி သံဃံ தரண ံ கிசாமி တတိယံ பி ဗုဒ္ဓံ தரண ံ கிசாமி တတိယံ பி ဓမ္မံ தரண ံ கிசாமி တတိယံ பி သံဃံ தரண ံ கிசாமி ဘုရားကိုယ်ဝဲဘုရားကိုယ်ဝဲတက
กูจวยเมกูจวยอเมเมจอเมเมจสันดายะสันดายะเตยากูเลเตยากูเลไสเวสวยไสเวสวยเมสิกะมีเมสิกะมีเตยากูกวยเตยากูกวยปัญญาจวยปัญญาจวยอเมเมจอเมเมจสันดายะสันดายะเตยากูเลเตยากูเลไสเวสวยไสเวสวยเมสิกะมีเมสิกะมีนังกากูกวยนังกากูกวยเจนจวยสีเจนจวยอเปเมจอเปเมจสันดายะสันดายะนังกากูเลนังกากูเลสเวสวยสเวสวยเมสิกะมีเมสิกะมีตระณกัมมนังปริปุงนังอัมมาปริปัสสยะอนาติปันฑาวิรัมมิเตขาวนันตมาติยามิปันฑาติปันฑาวิรัมมิเตขาวนันตมาติยามิตุวัตตะเลตุวัตตะเลมัตตะเปมัตตะเปอเนชองบามิอเนชองทีนาทานาวิรัมมิเตขาวรันตมาติยามิอาทีนาทานาวิรัมมิเตขาวรันตมาติยามิทุโสาเลทุโสาเลมะโคเวมะโคเวเนชองวามิเนชองวามิอาเมตุเมสาสาราวิรัมมิเตขาวรันตมาติยามิอาเมตุเมสาสาราวิรัมมิเตขาวรันตมาติยามิอามะกงเลอามะกงเลมะมะเวมะมะเวชองวามิเมชองวามิตาวาดาวิรัมมิเตขาวรันตมาติยามิภูตาวาดาวิรัมมิเตขาวรันตมาติยามิปัญญาล้วนเลปัญญาล้วนเลมะปโยเวมะปโยเวเมชองวามิเมชองวามิตุรามิรายะมิสสะปะมัตตะฐานาวิรัมมิเตขาวรันตมาติยามิตุรามิรายะมิสสะปะมัตตะฐานาวิรัมมิเตขาวรันตมาติยามิปัญญาล้วนเลปัญญาล้วนเลมะตาเวเมชองบามิเมชองบามิธัมเมปุญญังธัมเมปุญญังนิพพานัตตะนิพพานัตตะนิสโยนิสโยโหตุโหตุธัมปุญญะภากันธัมปุญญะภากันสัพพะตัตตานังสัพพะตัตตานังอาสีมะอาสีมะนิโรธุตินิโรธุติยะนิยะคุยะนิยะคุอัมมัตตะทานะอัมมัตตะทานะธัมมะทานะธัมมะทานะพยามะสวาพยามะสวาสินเตยาอิสินเตยาอิโอภอญญะอัตตังโอภอญญะอัตตังตยาโรมยะโกตยาโรมยะโกเตลุยะโนเตลุยะโนสุโธปังมุสุโธปังมุสุสุติสุสุติเมญญังโพญังเมญญังโพญังยะนิพังโกยะนิพังโกปัญญาทุจจ์ปัญญาทุจจ์ยะมอกปุญญะวาโลอิยะมอกปุญญะวาโลอิสินเตยาทีลังตัมปาจิตาธัมมาเทวาสิยะဒီနေ့သာသနာတော်သက်ကြတဲ့2560တခုဒုရဝဟာရဩဇာသက်ကြတဲ့2389ခုတဘောင်လာဇာနေ့ရက်ဒီနေ့ဆက်ဖနရဲ့ညလ2017ခုအရင်တော့ထိုင်နိုင်ကမြန်မာမိသားစုဤတသက်နဲ့တကိုယ်တသံတရားနဲ့တဏအလွန်တရားကြုံငဲလာစွာသောမြတ်စွာဘုရားရှိဤအဆုံးမတရားတော်မြတ်ကိုအင်းလူရတဲ့အမတ္တဒါနကုသိုလ်ပိုင်ရှင်မိသားစုများဒီနေ့ဌာကမိသားစုပရိဒါသင်းမှကြီးမှုပြီးတော့အားလုံးဒကာရမပြီးမြန်မာမိသားစုများကပေါင်းစုလို့ကောင်းမှုပြုတဲ့မြတ်သောအလုံးတရားရှင်ဤအဆုံးအမတရားတော်မြတ်တို့ကိုဒီကနေ့နာလဲနာကြမယ်နှလုံးလဲသွင်းကြမယ်အဲ့ဒီတော့ယင်းနေမြတ်စွာဘုရားရှင်ဟောတော်မူတဲ့တရားတော်ပေါင်းညောင်းများစွာတက်ကတန်ယုတ်တာနိဂယ်ထဲမှာမဟာဝက်ကတန်ယုတ်ပါဠိတော်အစ္စတန်ယုတ်ကလာရှိတဲ့ဓာရဏသုတ်တံအရှိခံပြီးတော့ဓာရဏသုတ်တံပထမသုတ်တံကိုအရှိခံပြီးတော့ဟောကြနာကြဒီုံချမှာဖြစ်ပါတယ်အလားအဝေးက
Dharana Buddha Shikhandayaro Buddha Muyeni Gube Kongzi Lita Bido Oja Naja Dino Jaya Mamoru Yaro Miyako Moja Dimi Ite Yaro Miyako Homi Bido Muge Bato Yaswa Vya Shinye Pongdo Gu Mansalu Pongdo Dandaka Buddha Nuta Dinkwanga Jame Along Leo Shi Bido Do Yaswa Vya Shinye Bodhimane Kawa Miwe Li Ilo Tisa Deya Dita Muywe Niroda Vlatamaba Vizani Le Pongdrango Mamyo Sabi Ayong Le Pyutra Tezo Dito Karu Yina Barang Barada Mawa Ho Karo Vyada Nibbana Odesa Dogara Gara Nyatonga ikuwe ngakoketi Ngane mesha lune miyadui Kusa yate sujeta muza Paya shingura miya chidi Karo nina tatawa kavi siye jingo Lomi bhinja tanaro mulato magru narodi Tiso dita mesha unta aung khaga chata Nuvuso adi piwe กระโหลกพยาจันทร์ในวันนั้นเลยนั้นมีเล่าอันนี้ยาวเลยเนี่ยเมื่อมาอยู่ยังยันในวันก็อดีตสารุจกุลามาอยู่แบบบุรุษเวดาไปส่งควายอยู่เจ้ากระดามันดูมีอาการมาจังอาการชูจันทร์ลงแก่ชิจิโนมุตตาบารมีดาวเจ้ากระกระนอนในดินสีกิ่งกระดาษเนี่ย ชิ้นใดสิ่งใดชิ้นใดมูลเย่บารดังดูราบาดูยจูโกอาวะโฮปุสิ่งเย่มูลเย่เลยุชุเลย์อามุบาลงยุสองดงมุเกนบาโตดัมบะกวันดัมยากุเกนอาโกเกยุงานเนมิชาลุนันยาลุยกุซายาเดสุบิโนมุโตทวยาจิโกรมยาจิโก มีอามากันที่อ่อนเดียนนั่งจะจักรงโตตาโรตมีโตเบียเวโตดูดีนโมกายวจีมโนชินเยอิสริยุจุลสุโมกาชิโคอุญญาภารดีเนสวาเพียเพีย ยินดีนัดที่สักวิสัยนั้นยังต้องเดินทางพอทุกอย่างอยู่โอ้มันก็วิสัยที่สำคัญมากสักการะก็ยึดบัตรเสพผู้สอนยังต้องกุศลนัดแต่ถ้าส่วนรู้จักแต่ไม่รู้ยังยังแบบมาไม่จุ้ยกับเรื่องต้องลงส่วนในเรื่องของต่อไปนี้น้อยนี่ยังคุ้มเอ้าลูกไม่รู้จักคุณต้องมีตาดูมีก้มมีมาดูมีมาดามีอารมณ์จะหามาบอกตัวก็รู้ดีเอ็งยังไม่ยังเชื่อมีอะไรสักอย่างเชื่อกันต้องมีสิ่งเดียวที่จะช่วยในใจว่าสิ แต่ยังไม่ได้ยาวชิคเช็คเก่งเองเก่งยันนานเนี่ยยินเนี่ยกูมองเนี่ยน้ำมันมีอะไรตุ้งสองช่องจีจูเนี่ยยาวดีเอ็งยังไม่ยังชิ้นจริงกิจการนี้ยาวโลกอาจูรีตาดนาจูดกุศลถูกพูดมาสอนเนี่ยยาวดีตาดนาอาจูชิสิโลกอาจูชิสิสอนแต่ข้ามาสิจิตูดูตาเนี่ยสิจิโกมีอะตามาสิตาตามาตีนาตามาตีนาสุริเจนตูมีอะต้อง สิรินาธราชยานีชิดสองปีต่อสองปีในเจ้าบ้านสิอีโลกาซาโยกาการดิมาเลกินีในเจ้าบ้านสิอีโลกาซาโกสิเยเซซิเยบองมาเลกินีในเจ้าบ้านสินิเวศากุเซชองยามีโอการดูมาเลกินีในเจ้าบ้านสิอีโลกาซาเมนุมามีเด็กโกชินดูโมสุยินจินจงยาจินบองมาเลกินีในเจ้าบ้านสิ ตาบะเมื่อนี้ลูกีลูกจะรักเขาอยู่ฉันได้ดูดีวันนั้นดูดูวันนั้นจะว่าสิว่าวันนั้นดูเย็นก็พูดแล้วตอนนี้ได้ได้ชินโซอันดูพอรอดูเจ้าคุณเดชสามสามเดชสามลาบามาลูพี่วัยยันดูกินรู้ลมเอาฉันจะมามาฉันจะตัดสินใจจะว่าสิโกงนี่ ชาญดาดาลีชัยดีดอกเดียพอจะเดียนาจะเนี่ยชาญดาตุลุชัยในบาร์เอ็มเล็กใจเอ็มเล็กใจชัยดีดอก
ုံညုံလေးကြိုင်ရင်လည်းကြုံညုံလေးတဏှာကြီးတွင်းမှာတရားတရားကိုရှီခံထားပြီးတော့ဟောကြနာချက်ဒီလိုချက်မယ်ဒီနေ့ကိုမြန်မာမိသားစုတွေကိုလို့တွေ့ရတာဝမ်းသာလာပါတယ်မိမိရဲ့အမေမိမွေးရဲ့မိကိုစွန့်ပြီးတော့ဆံကရချမ်းမှာလာရောက်ပြီးတော့မိမိတို့ဘဝအတွက်ဆက်မွေးဝမ်းကြောင်းတစ်ခုလာရောက်ပြီးစီဝါရဲ့လုပ်ငန်းကြီးလာရောက်ပြီးလုပ်တဲ့အခါမှာဘုလိုစိတ်တူကိုမြဩမိသားစုတွေနဲ့သူနဲ့တို့တွေ့ကြရတဲ့ဆုံကြရတဲ့ကြုံကြရတဲ့ဟောဒီတရားဝယ်လေးကိုတောင်းရင်ခံပြီးတော့အားလုံးဩမိသားစုတွေဘယ်တော့ဘာဝနဲ့ဆုံစည်းခွင့်ရကြတယ်ဒဲလုံကလုံတဲ့အတွက်တားရောက်ဒီကဲ့သို့ဆုံစည်းခွင့်ရတယ်လေလို့မေးရင်ဘုသောအလုံးနော်အားလုံးတဲ့ဘုသောရောက်ပါဗျာဘုရင်တို့တရားဓမ္မပေါ်သွားကောင်းများလောကမှာမိသည့်ပုဂ္ဂိုလ်မဆိုကုသိုလ်ရှိဖို့လိုအပ်တယ်နော်။မှန်ပါဗျာ။ကုသိုလ်က၄မျိုးပေါ့ဗျာ။မှန်ပါ။ကုသိုလ်ဘယ်နှမျိုးရှိလဲ။၄မျိုးပါဗျာ။နံပါတ်၁ကုသိုလ်ကဒါနကုသိုလ်။နံပါတ်၂ကသီလကုသိုလ်။နံပါတ်၃ကသမထကုသိုလ်။နံပါတ်၄ကဝိပဿနာကုသိုလ်။ကုသိုလ်ဘယ်နှမျိုးပါလဲ။၄မျိုးပါဗျာ။၄မျိုးရှိတယ်နော်။အဲ့ဒီကုသိုလ်၄မျိုးထဲမှာမိမိတို့ရဲ့ရှင်နေစာအထက်မှာထုံးလုပ်ပြီးတက္ကလပရိယတိသာသနာတော်ကြီးပฏิပတ်တိသာသနာတော်ကြီးပရိဝေဒသာသနာဆိုတဲ့သာသနာ၃ရပ်ကိုပူဇော်သောအပြင်ရှားဝင်ထားတော့ပစ္စည်းဥစ္စာတွေမှာထွန်းတော်ပြီးဩတချက်တဲ့တွင်ပန့်ဖို့လူတန်းတွင်ရခြင်းကိုဘာကုသိုလ်လို့ခေါ်ပါလိမ့်။သာသနာကုသိုလ်အဲ့ဒီတစ်ဆင့်တည်းပြီးတော့ခါဝပစုကဲသို့ကဝဘသတမင်းပစုကဲတော့ဉာဏ်ဉာဏ်ရမယ်ကုသိုလ်ကဒုတိယကုသိုလ်ဘာကုသိုလ်လဲတိလာတဏှာလေးကစောင့်နေလိုက်ပြီးပြီသူတက်ကိုတပြည့်ချင်းမှချောင်းချင်းပါဤသူစားခိုးချင်းမှချောင်းချင်းမှသူတပါသားမယသားလေးနဲ့ပြမကြီးချောင်းချင်းပါဤလိန်လေလက်မှတ်သောစကားကိုသောဆိုချင်းမှချောင်းချင်းပါဤမိုးကြီးစေဝါသတ်အတိအရေးသက်ကိုတောက်သုံးချင်းမှချောင်းချင်းပါဤယောက်နိုင်ငံရဲ့ရှားမနေတဲ့တရားဓမ္မတွေအသက်ရှိရှင်နေဖို့အတွက်ဝိစီဝါစားတဲ့အသေးရင်ဒုတောင်းသုံးခြင်းမှာဝိဝေကချောင်းခြင်းအသက်ရှိရင်ကုသိုလ်ဉာဏ်များပြီလို့ခွင့်ရဓာရီမီဝဲစားသုံးမယ်ဆိုရင်တောက်သုံးမယ်ဆိုရင်အသက်တူတဲ့ယောဂများပြီတော့အသက်တူပြီးတော့ကုသိုလ်လုပ်ငန်းတွေပြုလုပ်ခွင့်ရမှာမဟုတ်ဘူးဒါကြောင့်မလို့အသက်ရှိခြင်းတွေဖို့တဲ့မကောင်းမှအကုသိုလ်တရားတွေကိုချောင်းချဖို့ကောင်းတဲ့အလုပ်တွေဉာဏ်များကြီးဆောင်ရွက်ဖို့ဘုရားရှင်စကလုံးနဲ့လမ်းပြီးတော့ကြည့်လိုက်တဲ့အခါမှာဘုရားကပုံညံဘိကဝေဘဝတံတောဒုက္ခံဘဝတတိပုံညံအဘဝတံတောဒုက္ခံအဘဝတတိဘိကဝေဩနာတိဒုက္ခံဘိမံလောကင်းလုံးညာရှင်သာရှင်သမီးပေါင်းတို့ပုံညံကုသိုလ်ကောင်းမှုတရားတို့သည်ဘဝတံတောတို့ပါပါစေကုသိုလ်ကောင်းမှုတွေအမြဲတမ်းတို့ပါလေရှိနေပါစေတဲ့တရားဓမ္မတို့ပါရီတို့ပွားရမှာလည်းပြန်ပြောပါဦးကုသိုလ်ပါပါဗျာ။ဒါကြိမ်ပြီနံပါတ်1ကသာနာ့ကုသိုလ်နံပါတ်2ကသီလကုသိုလ်နံပါတ်3ကတော့ဒါဘုရားဂုဏ်တော်တရားဂုဏ်တော်သံဃာဂုဏ်တော်ပရိပတ်ထရုပ်ပတ်တည်းဆဲသမထကုသိုလ်ပေါ့နံပါတ်4ကခန္ဓာဉာဏ်ရောက်သစ္စာဉာဏ်ဆိုင်တဲ့တရားဒီခန္ဓာဉာဏ်ရောက်သစ္စာဉာဏ်ဆိုင်တဲ့တရားဒီခန္ဓာဉာဏ်ကတ္တဉာဏ်ဆိုင်တဲ့တရားဒီမညာဘုံညာအမေတကားပြည်တဲ့မညာဘုံညာလေးပါချမ်းသာကိုကျေးဇူးပြုစီနေတဲ့ဝိပဿနာတရားဤအဲ့ဒီတရား၄ပါးလုံးကိုပါလို့ရပါနဲ့သုံးပါအောင်ကြိုးစားရပါမယ်တရားစကားလုံးဤပြန်ကောက်ဘုံညာဘိကဝေဘဝတ္တံနဘိကဝေဝနာတိဒုက္ခပိမလောကိလောညာစေတရှိမိကောင်းလို့ဘုံညာကုသိုလ်ကောင်းမှုတရားတွေဘောတ္တိဒုဗ္ဗပါတိဘောတ္တံတော်ဒုဗ္ဗသည်ရှိသောဒုက္ခချမ်းသာခြင်းသောတိဘောတ္တိမြေမှာပြဒုဗ္ဗံပြီးတော့ရှိနေ၏လောကမှာယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်တဲ့ကုသိုလ်တွေအမြဲတမ်းရှိနေရပါတယ်ကုသိုလ်ကောင်းမှုတရားတွေမြေမှာပြဒုဗ္ဗပြီးနေတဲ့ပုဂ္ဂိုလ်သည်ချမ်းသာခြင်းတရားတွေအမြဲတမ်းဒုဗ္ဗပြီးနေတဲ့ကိုယ်တော်မရှိရင်တဲ့
Bonya Abawadano Duga Abawadani, Bonya Golo Gomuyadi Abawadana, Tubaka Machida, Pogodana, Duga Shandaji Niadi Abawadadi, Bedogama, Matubaku, Golo Machi, Shandaji Machi, Golo Shima, Shandaji, she did it. Okay, huh? Logama, Bebogo Masupo, Bedunio Maso, Logama, Badi Shia, Malay, me. กุโดริชิยามะอายามะยะปิสิจิมาเลยดะการะมะนิบาริชิยามะกุโดริชิยามะครับโกโดปุญญะปุญญะลินลินมิกาตะสัญญะตุเวโกไรปุมากูกะไปฉิ่งขึ้นจุญญะกูกะกุโดชิกุโดชิกุโดชิกะเดปกโกวะเวบงเวบวะยอดอนะมากุโดชิเดอีลุกกุโกโกเลมะทาวเนเนพอเปีย โอเคล่ะครับเอ๊ะเนี่ยตัวกุโดกองมุโดเนี่ยไม่เปลี่ยวได้เนี่ยปกโกดุติไปต้องกรรมเนี่ยน่ะมันไงอ่ะบาชิโลเนี่ยน่ะมันไงอ่ะล่ะกุโดเสียครับเนี่ยแต่จะมุโลยะหันไปเพียงดูไปเพียงมีดีปกโกมุโดบาริชิยะกุโดเสียครับกุโดกองมุนี่เนี่ยได้ชิยะมั้ยกุโดไม่ชิยะอิสุบังบวชเพียงตันตระบวชเพียงบาชิยะ เนี่ยเนี่ยมาเลยเนี่ยเนี่ยมาเลยครับบาเปียโลเมียนน่ะไงย่ะล่ะเนี่ยกุโดไม่ชีโลครับเนี่ยชันตาจึงไม่ชีโลบ่ถูกแก่ล่ะมามาครับบาไม่ชีโลเมียนน่ะไงย่ะล่ะชันตาจึงไม่ชีโลเมียนน่ะไงย่ะบาเปียโลไม่ชันตาแล้วเนี่ยแกก็เลยกุโดไม่ชีโลครับยาเลยเนาะมามาครับบาเปียโลซีเย่เนี่ยกุโดไม่ชีโลครับบาเปียโลชันตา ကုသိုလ်ကောင်းမှုတရားဒီဝါလာတဲ့ပုဂ္ဂိုလ်ကလူလောကထဲမှာလည်းသိပြီးဆုံးလာတယ်ဘဝတံပတ္တိဘောဂတံပတ္တိဒီဝတံပတ္တိမနုဿတံပတ္တိဘဝပြည့်စုံလာတယ်ဘဝပြည့်စုံလာပြီးဆိုကုသိုလ်တွေပြည့်စုံလာတယ်ကုသိုလ်တွေပြည့်စုံလာတယ်မဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်နဲ့နိစ္စလာတယ်အဘယ်တကားပြည့်တဲ့ဘဝတွေဖြစ်လာမယ်ဒီဝတံဖို့ရှိဆုံးပြည့်တဲ့အတိတို့ဉာဏ်တို့ရလာမယ်အဲဒါ
ရှိဘူးလို့လေအဲ့တော့ကုသိုလ်ကောင်းမှုဆိုတဲ့နေရာမှာအရှိခံကတော့ဒါနရဲ့ဣလရဲ့ဓမ္မထာဤသုံးပါးကတော့အရှိခံကုသိုလ်အဲ့ဒီအရှိခံကုသိုလ်ကတဆင့်တယ်ပြီးအပေတကပြိတဲ့ကုသိုလ်ကြတယ်တော့ဝိပဿနာကုသိုလ်ရှင်းမှန်းနားလည်ပြီနော်ဝိပဿနာကုသိုလ်ကပါတယ်အရှိခံအရှိမံအရှိခံကောင်းမှအရှိခံကောင်းတယ်အရှိမံကောင်းတယ်နော်မှန်ပါဗျာအရှိခံမကောင်းရင်အရှိမံမကောင်းဘူးဒါကြောင့်မလို့လောကမှာပစ္စည်းဥစ္စာချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ကြီးသူတို့ကုသိုလ်တွေပြုလုပ်ခြင်းနဲ့ကုသိုလ်တွေပြုလုပ်ခွင့်ရနော်စိတ်တရားကုသိုလ်ပြုလုပ်ခွင့်ရနေတယ်ကုသိုလ်တွေပြုလုပ်ခွင့်ရတာလူသားကိုချမ်းသာတဲ့ပုံပေါ်တိုင်းဒီကုသိုလ်တွေပြုလုပ်ခွင့်ရတာလားမျိုးမဟုတ်ဘူးနော်အတိတ်ကပြုဘူးတဲ့ကုသိုလ်စေတနာရှိဖို့သာပြန်အတိတ်ကပြုဘူးတဲ့ကုသိုလ်စေတနာတက်ကလေးတွေရှိမှပစ္စုပန်ဘဝမှာကောင်းတာမှန်တဲ့မြတ်ကိုပြုလုပ်နိုင်တဲ့တရားဓမ္မလုံးလေပြီးတော့အတိတ်ဘဝကြီးကကုသိုလ်ကောင်းမှုမရှိတဲ့ပုဂ္ဂိုလ်ကုသိုလ်ကောင်းမှုကုသိုလ်စေရနာတတ်ပြီးအာနိလာမဲ့ဆိုရင်ပစ္စုပန်မှာလည်းကုသိုလ်ကောင်းမှုကိုပြည့်လို့ဖို့ခက်တယ်။နော်ကုသိုလ်ကောင်းမှုတွေပြည့်လို့ဖို့ခက်တယ်။ဘာပြည့်လို့ခက်တယ်လို့မင်းအတိတ်ကကံမပါလို့စေရနာမပါလို့စေရနာပါမှကံပါတာဘုရားဓမ္မတို့ရဲ့။ဒါဘုရားရှင်ကစေရနာဝိကိကံမဝရမိစေတနာကောင်းသူတိုင်းကဘာကောင်းနေလဲ။ဘာကောင်းပါလဲဗျာ။စေတနာမွေးရင်ဘာမွေးပါလဲ။စေတနာအားကြီးရင်ဘာမှမကြီးပါလဲ။ဘာအားကြီးတယ်။စေတနာအောက်တန်းကြရင်ဘာအောက်တန်းကြ။အကျိုးပေးအောက်တန်းကြတာဘော။ဒါကြောင့်ဒိဋ္ဌိယလေးပဲရောက်ရောက်သဘောဓမ္မသာလီစေတနာအမြဲတမ်းရှိတတ်ကြပါ။နော်။အဲ့ဒီစေတနာလေးကိုဘာနဲ့အမြဲတမ်းပေါင်းစည်းရမှာလေလို့ဒီစေတနာကိုပညာနဲ့အဖော်လို့ရမယ်စေတနာကိုဘာနဲ့အဖော်လို့ရမလဲပညာနဲ့အဖော်လို့ရမှာပါဗျာဒီနေ့ဒီနေရာရောက်လာတဲ့ဆိုတာဘာရှိလို့စေတနာရှိလို့ဘာရှိလို့စေတနာရှိလို့ပါဗျာအဲ့တော့ဝေဝေ
ရောအောင်လာချက်ဟောရောက်ဆရာတော်တရားဟောမယ်တရားပဲရှိတယ်ရှောက်အောင်ပါမယ်တို့စေရနာလေးပြတ်ထန်းပြီးတော့ရောက်အောင်လာချက်အဲ့ဒီစေရနာကယောက်ျားမဟုတ်ဘူးမိန်းမမဟုတ်ဘူးနော်မှန်ပါဗျာဒီဟာဒီယဝတ္ထုယုတ်ကိုမိပြီးဖြစ်တဲ့မနောဝိညာဉ်စိတ်ဟာဒီယဝတ္ထုယုတ်မှာပေါ်လာတယ်စိတ်ကဟာဒီယဝတ္ထုယုတ်ကိုမိပြီးမနောဝိညာဉ်စိတ်ကမှာကုသိုလ်ပြုလုပ်ခြင်းနဲ့စေရနာလေးပါတော်ခြင်းနဲ့လာခြင်းနဲ့တရားစကားဤနှာထောင်းခြင်းနဲ့တရားအသီးတွေကိုရယူခြင်းနဲ့အဲ့ဒီတရားအသီးတဲ့ဉာဏ်နဲ့ကလေးတွေကိုမိမိရဲ့နှလုံးသားထဲမှာခြင်အပ်စေခြင်းနဲ့ဓာလေးတွေချီးကွမ်းစေခြင်းနဲ့ဒီသုံးကြိမ်နဲ့လက်မှာဒဏ်ရာရတော့ပတ်တိစီတိုင်းတင်းင်းမှာပါနေတန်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 အဲ့တော့အရာထဲမှာဒေဂာဓမ္မတွေစေတနာဆူတဲ့စစ်ကလေးနော်ဒီလိုလိုတဲ့ဒါနကုသိုလ်ကောင်းမှုကိုပြုလုပ်တဲ့စေတနာလေးတွေသီလတရားကိုစောင့်ရှောက်လို့တဲ့စေတနာလေးတွေဝိပဿနာတရားလေးကိုနာကြားခြင်းနဲ့ကျင့်သုံးခြင်းနဲ့ပွားများအားထုတ်လို့တဲ့စေတနာလေးတွေအဲ့ဒီစေတနာတတ်ပြီးဘာနဲ့ပေါင်းကြလဲမိပညာနဲ့ပေါင်းဘာနဲ့ပေါင်းလဲပညာနဲ့ပေါင်းပါဘူးဒီဘက်ကိုတတိတော်များသာသနာအကျိုးပြုလုပ်ငန်းကိုဆောင်ရွက်ရတဲ့ကုသိုလ်စေတနာသာသနာအကျိုးပြုလုပ်ငန်းတွေကိုဆောင်ရွက်ရတဲ့ကုသိုလ်ကောင်းမှုစေတနာကောင်းလို့တတိတော်တို့သည်ဤတံပုံညဘာကဤပြုလို့ရသောကုသိုလ်စေနာသရာဆွမ်းအားတို့ကြောင့်အာဇာတိပရိသန္တိမနိယစေနေဖြစ်တတ်သောအစရာဆံချူယူ၏ဥမင်းကြီးတို့ကပေါ့မှကင်းဝေးရဖြစ်ပေသောအပြာတင်ယောဂဝရဏတို့မှလောကိယံဖြစ်ပေသောအမရဏံတိချင်းတို့ကပေါ့တို့မှကင်းဝေးရဖြစ်ပေသောတိဝံဒုက္ခကတိချွင်းယမမြန်နိဗ္ဗာန်တို့ပါဘောနိသန္တိလင်းမြန်တို့ကြောင့်မျက်မှောက်ပြုနိုင်သောတော့ပါဖြစ်ပါစေသာတတိတော်မြတ်သာသနာကျူးလူလုပ်ငန်းကိုဆောင်ရွက်တဲ့ဤစေတနာတရဆွမ်းအားတို့သည်ကဘုနာတိဒုက္ခမိမလောကိယဖြစ်သောမဘုံနိဗ္ဗာန်တက်ပါဗျာလို့ဒီမိမိရဲ့စိတ်ထဲမှာဟာဒီယဝတ္ထုရှိပြီးပြီးတော့စိတ်ထဲမှာကျေနပ်တော့တရားတက်ကလေးကိုနှလုံးသားထဲမှာတက်ပြီးတော့ရှင်းချင်းပြီးသုံးတတ်ရမယ်ဒကာဓမ္မတို့ရဲ့ဟုတ်ကဲ့လားအဲ့ဒီကုသိုလ်စေတနာဓာတ်သည်ပညာနဲ့ရှင်တွဲထားခြင်းကြောင့်ဤကုသိုလ်ကောင်းမှုကမညာပုံညာကိုကျေးဇူးပြုမယ်။ကဲဒီနေရာမှာဒါနကိုနှစ်ခုခွဲလိုက်။ဘိက္ခာစွန်ကျဲသို့ဒါနဝတ္ထုဒါနနဲ့စေတနာဒါနနှစ်ခုခွဲလိုက်။မိမိပစ္စည်းဥစ္စာထဲမှာထုံထုပ်ပြီးတာထုံထုပ်ပြီးတော့လှူခြင်းလိုက်တဲ့အလှူပစ္စည်းကတော့အဲ့ဒါဝတ္ထုဒါနလို့ခေါ်တယ်။ဘာဒါနလို့ခေါ်တယ်။ဝတ္ထုဒါနပါဗျာ။အဲ့ဒီဝတ္ထုဒါနကတော့တန်ត្រာမှာကျင့်လည်ရသည်ရှိတော့လူချင်းလူချင်းရင်လည်းချမ်းသာတဲ့အတိုင်းဝိုင်းလက်ပြင်းနဲ့ချမ်းသာတဲ့အတိုင်းဝိုင်းဘဝသမ္ပတ္တိဘောဂသမ္ပတ္တိဒီဝသမ္ပတ္တိမနုဿသမ္ပတ္တိကိုပြည့်စုံခြင်းကျင့်လည်ရတဲ့ခံ။ဤဝိထုဒါနကဘဝပြည့်စုံစေတတ်တဲ့ကုသိုလ်စေနာကအကြောင်းရှိခြင်းကြောင့်အကျိုးတွေပြည့်စုံတဲ့ဘဝကိုဒါလူချမ်းသာနဲ့ချမ်းသာရရပါလို့စွတ်တောင်းတရားမလို့ဘူး။မိမိအကြောင်းတရားကောင်းပြီရှိတော့အကျိုးတရားကကောင်းတယ်တရားနာမှာအကြောင်းတရားဒီအာငဲနေမှာဆိုရင်တော့အကျိုးပေးတဲ့အာငဲတက်တယ်။ဒါကြောင့်မလို့အကြောင်းကောင်းလေလေအကျိုးကောင်းလေလေစေတနာအကြောင်းကောင်းလေလေအကျိုးပေးကောင်းလေလေ။ဟုတ်ပြီ။ဤတော့မြတ်စွာဘုရားရှင်ကဝိတုဒါနသည်လောကမှာတန်တရာမှာကျင်လည်ရသည်ရှိတော့ဘဝမှာစံတာကျေဝသောအတိုင်းဝိုင်းထဲမှာသွားဖြစ်ရတဲ့ပါလေ။ဒုတိယစေတနာဌာနအဲ့ဒီဝိထုဌာနအပေါ်မှာစေတနာလေးပြတ်ထမ်းပြီးလှူဒန်းလိုက်တဲ့ကုသိုလ်စေတနာဒီနေ့တရားဟောနေတဲ့ပုဂ္ဂိုလ်တရားနာနေကြတဲ့တရားဓမ္မတွေတို့ရရှိထားတဲ့ခန္ဓာကိုယ်သတိထားကြည့်တရားပိတဲ့ပြူလာသလားအိုလာသလားပြူလာပါဗျာတရားနဲ့တရားပြူရဲ့လားပြူပါဘူးဗျာတလားနဲ့တလားပြူပါဘူးဗျာတင်းနဲ့တင်းနဲ့ပြူပါဘူးဗျာခန္ဓာလမ်းစဉ်ကတော့ပြူရမပြူရတို့ဆောင်လာတော့ပူရမနာရတို့နာရတို့ဆောင်လာတယ်နာရမသိရတို့ဆောင်လာတယ်ကံစီမံချောင်းတော့ခန္ဓာတို့မြည်ဒီမှာပြူရကအိုအိုရမနာနာကသိကိုသေးနာသည်သေးတာတည်းအတ္တိတကြဘယ်ဘဝကမရှိကြဘူးဝါဏတဏ္ဏကင်းလို့ရဟုစံတာအမှန်ပြိဋိဘာမဧကံအေးမီတို့ဖြစ်သည်ကြောင့်အတိတကြမြတ်တာနဲ့သီလဘာဝနာပရမတ္ထအပ္ပမန္တမြတ်တာမကို
Ninya Mabia Sugar Malay. Always a bongwe ponga trillie. Nyan baby dog. We know Nyan de Ali or Diga Sambi Hobby Bame. Hello, baby Ali or Diga Sambi or Hobby Bame. Ayone Suy. Kalama be Nyana Sido to the lonely sheep. Gandhi Ami Gandhi Pama, the Garamadi, Nyandi Ami Nyandi Padu Pepuru, no? Gansi Mantalo, Kanaru, Midima, O Nadi Vashi. Oyame, Nayama, the Yam. Lushanda Yaya, Nashanda Yaya, Oyame, Nayama, the Yam. Kanayana, who? Mamma, I know, deep Kanago Yigo, Yanemia, Ume, Name, Tangwa, Mayangwa, Viva, Nigo Mona, Quick Win, without Suma. ဒီကျင့်သူနဲ့တည်ကြရမယ်ခန္ဓာရတုနဲ့အာလောခန္ဓာရှိတဲ့ပုဂ္ဂိုလ်မှာနေရသည်ဒီလက်ကမလီဟိုတန်းပြီးပေါ်ရမှာဒါဆိုရင်တို့ဒီကနေ့ဘုရားဘာသာသူတော်ဇင်မြတ်ရဲ့တဏ္ဍာနဲ့မှာစေတနာဌာနလေးပြထားရမှာကဤဥရိယတဲ့ဘဝညာနေရတဲ့ဒီဘဝဒီကြည်ပစ္စည်းရမယ်ဤခန္ဓာကိုယ်ကြီးကိုမလိုချင်တော့ ညာဖြင့်ဤကုသိုလ်ကောင်းမှုကိုပြုလိုပါ၏။ဒါနာကုသိုလ်ပြုလို့ဒီကုသိုလ်ကောင်းမှုပဲဆောင်တင်းဆောင်တင်းမိဘတဏ္ဍာရီနာတရားရီချင်းချင်းခန္ဓာကိုယ်ဤအခုညောင်းညာကြိုက်ခဲပြနေတယ်။ခန္ဓာကိုယ်တကယ်လုံးကပေါက်ပြန်ပြနေတယ်။ကိုယ်နာကတောင်းကနေတင်းကနေထုံကနေကျင်းကနေကြိုက်ကနေခဲကနေတရှိနေတရှိအမြဲတခန္ဓာကိုယ်ကြီးကပြနေတယ်။ အဲ့တော့ခန္ဓာကပြနေတာလေးကိုဉာဏ်ကအကဲခံပြီးစိုက်ပြီးဒီနင်းနင်းလေးခြံပြီးတော့ခန္ဓာကိုအကဲခံပြီးစောင့်ကြည့်ဒီခံပြီးတော့ကြည့်တရားဆိုတာဒကာရမလူရဲ့ခန္ဓာအကြောင်းကိုပြမှတည်တယ်တရားဆိုတာအပြင်ဝိတုဒ္ဒရာကကြီးတွေဘယ်လိုနားထောင်ကောင်းအောင်လားဖြစ်နေမယ်ခန္ဓာကိုဉာဏ်ရောက်မှဘဝမှာဩတရားဆိုတာဒါကိုပြောတာကိုအမြဲတမ်းစင်ကြင်သွားရမယ်ဒီတရားက အိမ်မှာနေတဲ့ခါကျတော့ယုံသွားတာဘယ်လိုလိုဘယ်လိုငန်းဖြစ်ဖြစ်အမြဲတမ်းအဖို့ဒီတရားပဲတရားအဖို့အမြဲပြောဝိပဿနာဆိုတဲ့တရားကလေးခန္ဓာဉာဏ်ရောက်တဲ့တရားကလေးအဲ့ဒီခန္ဓာကိုယ်ဉာဏ်နဲ့အတိတ်ဉာဏ်လေးတွေမိစိတ်ထဲမှာဖြစ်ခွင့်ရပြီဘောကမှာလူကြည့်တူနေသွားတယ်အဲ့ဒီတရားကဘာ၄ပါးကိုအရှိခံထားတယ်လို့ပြီးတော့သတိပဋ္ဌာန်၄ပါး ပါလေပါတယ်သတိပဋ္ဌာန်၄ပါးပါတတိပဋ္ဌာန်၄ပါးကကာယ ဥပါဒနာသတိပဋ္ဌာန်ကိုယ်အမှုရာပေါ်တိုင်းပေါ်တိုင်းမှာတတိနဲ့ဒိဋ္ဌိပြီးဉာဏ်လေးနဲ့ကြည့်ပါဦးဝေဒနာတောင့်တင်းညောင်းညာတိုက်ခဲကိုအေးဒါဒီခန္ဓာဖောက်ပြန်ခြင်းအဝေဒနာတွေဖြစ်တာအဝန္တာဇရာလဲဝေဒနာဝန္တာလေးတဲ့စိတ်လဲဝေဒနာပဲဝန်နေတဲ့စိတ်လဲဝေဒနာပဲချမ်းသာတာလဲဝေဒနာပဲဆင်းရဲတဲ့ဝေ
တာဝေဒနာလေးပဲအဲ့ဒီဝေဒနာတက်ကလေးကိုတတိနဲ့ပြန်ချင်းပြီးတော့စောင့်ဆောင်ရအောင်ဝေဒနာမိကဝေအနိစ္စဘုရားကဒီခန္ဓာဘဝအယုံမှန်နေတဲ့ပေါ်တာအရှိတာမရှိတာပဲတခါတည်းတရားမှတ်တဲ့ခါဖြစ်ပြတရားမှတ်တဲ့ခါတရားနာတဲ့ခါတရားထိုင်တဲ့ခါခန္ဓာကိုယ်ကြီးကပေါ်လာပြီခန္ဓာကိုယ်ကြီးအမျိုးသောပေါက်ပြန်ပြီးပေါ်လာပြီပေါ်လာတဲ့ခါမှာဒီဝေဒနာကိုခံစားမှုတွေကိုရင်ဆိုင်လာတဲ့အခါအော်ဒီဝေဒနာတွေအရှိတာမရှိတာပြန်ကြည့်ရရှိစိတ်လေးတွေပြောင်းလဲသွားတာလေနောက်စိတ်နဲ့ကဲထပ်ပြီးတော့ဝေဒနာစိတ်အစိတ္တနိဗ္ဗာန်ဖြင့်ခန္ဓာကိုယ်ကြည်ဝေဒနာနိဗ္ဗာန်နဲ့ခန္ဓာကိုယ်ကြည်ကာယနိဗ္ဗာန်နဲ့ကိုယ်အမူအရာကိုယ်ကြည်ဓမ္မနိဗ္ဗာန်နဲ့ကိုယ်အမူအရာချင်းယုံနာအမူအရာကိုယ်ကြည်အဲ့တော့ဒီနေ့စိတ်ဘုန်းကြီးတို့စိတ်ကိုအကြီးကဆောင်ပြီးတော့ပြောမယ်စိတ္တနိဗ္ဗာန်ဆိုတာစိတ်အမူအရာနဲ့အမူအရာတွေကိုပါလို့ရမယ်တတိနဲ့ချင်းဒီဆုံးမရဒီစိတ်ကြောင့်စင်ရဲသဘောပေါက်တယ်နော်မှန်ပါဗျာဒီစိတ်ကြောင့်မဖြစ်ရတာဖြစ်ရပါဗျာစင်ရတာဒီစိတ်ကြောင့်လောကကြီးဟာတယောက်နဲ့တယောက်ပြတနာဖြစ်တယ်ဆိုတာလဲစိတ်ကြောင့်ချမ်းသာတယ်ဆိုတာလဲစိတ်ကြောင့်အဲ့တော့ဘုရားကပြောတယ်ပပသမေရမတိမနောမနောကိုယ်တို့အာယုန်တို့ကိုတွေးချိမှုမရှိတော့ပုထုဇဉ်နဲ့စိတ်ဒီပပသမေမကောင်းတော့အာယုန်နဲ့ရမတိမွေးပျော်တယ်တရားအာယုန်တို့ဖြင့်စိတ်ကိုတွေးချိမှုမရှိတဲ့ပုဂ္ဂိုလ်
ကမ္မထာအယုံတို့ဖြင့်ခန္ဓာကိုယ်ဉာဏ်နဲ့တွေ့ကြည့်မရှိတဲ့ပုဂ္ဂိုလ်အဲ့ဒါလို့ကိုယ်မူယာပေါ်ပေါ်ဝေဒနာအမူယာပေါ်ပေါ်စိတ်မူယာပေါ်ပေါ်သဘောလေးပြုံနံသဘောလေးပေါ်ပေါ်ပေါ်လာတဲ့အာယုံနဲ့ပေါ်မှာတတိနဲ့သိစီပြီးကြောင်းကြဆိုင်မှုမရှိတဲ့ပုဂ္ဂိုလ်သည်အမြဲတမ်းကြံနာနဲ့လောဘတွေနှောင်းမူလာတဲ့ကြံနာနဲ့ဒေါသတွေနှောင်းမူနေတတ်တယ်ကြံနာနဲ့မောဟတွေနှောင်းမူနေတတ်တယ်အဲ့တော့မိမိစိတ်ကလေးကိုဆုံးမမှုမရှိတော့ပုဂ္ဂိုလ်တို့ဒီယဟန်မင်းဖြစ်ဖြစ်လူမင်းဖြစ်ဖြစ်ကျန်တဲ့လောဘကျန်တဲ့ဒေါသကျန်တဲ့မောဟတွေလုံးဝတက်တယ်။ဘာဖြစ်လို့လားကျန်ကျန်တန်းတန်းဖြစ်နေရတယ်။ဘာဖြစ်လို့ကျန်တဲ့နေရမှာလဲကိုယ်စိတ်ကိုပြန်စီရ။ဘောင်ကယုတ်ကျန်းနေတယ်။စိတ်ကျန်းလို့ယုတ်ကျန်းတယ်နော်။စိတ်ကမှဟုံးနေမှုနဲ့ကျန်းလာမကျင်မနှက်ဖြစ်နေတယ်တရားနဲ့တရားပေါ်မှာမကျင့်တဲ့စိတ်တွေပေါ်လာတဲ့အဲ့ဒီမကျင့်တဲ့စိတ်တွေပေါ်စိတ်မှာပေါ်နေတာအာယုံကတယောက်စီကတ်နေတယ်မိမိတဏ္ဏမိမိကိုမကျင့်မနှက်ပြောတဲ့ပုဂ္ဂိုလ်ပြုလုပ်တဲ့ပုဂ္ဂိုလ်ထံကိုစိတ်ကညှက်လိုက်တဲ့အတွက်တာကြောင့်စိတ်ထဲမှာကြီးချိုင်းနေတဲ့စိတ်ထဲမှာရက်နေတဲ့စိတ်ထဲမှာအငြင်းနဲ့ထွက်ထွက်နေတယ်ဘောင်ကပြောရတဲ့အခါမိဒီဝဲလောက်အောင်ဒေါသတွေဖြစ်လာခန္ဓာကိုယ်တောင့်တင်းလာတယ်ဒေါသဖြစ်လာပြီဆိုခန္ဓာတောင့်လာတယ်တင်းလာတယ်တိုက်ခင်းတယ်ခန္ဓာတကူလုံးပုံစံပြက်လာတယ်နှာခမ်းကြီးရွယ်လာတယ်မျက်စိကြီးညည်ရဲလာခန္ဓာတကူတောင့်တင်းပြီအဲ့ဒီအချိန်မှာနှလုံးသွေးကပူလောင်နေပြီနှလုံးကိုမြန်းနေတယ်ဒေါသတွေစိတ်ထဲမှာမကြည်နဲ့တဲ့စိတ်တွေပေါ်တဲ့အချိန်မှာနှလုံးသွေးကိုမြန်းနေတယ်နှလုံးသွေးကိုမြန်တော့နှလုံးကနေပါဟာတဲ့ဝတ္ထုယောကဦးနောက်ပို့လိုက်တာဦးနောက်ကနေပြီးတော့ကောင်းတာတွေမစင်းစားတော့ဘူးမကောင်းတာတွေတွေးတော့ကြံစည်ပြီးအလုပ်လုပ်တော့ဩငါတနည်းကြတတ်ပြီပြမယ်ငါအကြောင်းပြမယ်နေငါအကြောင်းကြည့်စီရမယ်ဒေါသနောက်ကအာဃာတဖြစ်လာမကျင်တဲ့စိတ်ကဲကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာဘုရားရှင်ကဒီစိတ်ရင်းကိုဘာလို့ခိုင်းလဲသဗ္ဗပါပတ္တအကရဏံသဘာဝဘာသာမကောင်းမှုဤစိတ်ရင်ကြီးကိုအကရဏံကိုယ်လည်းမပေါ်စေနဲ့နှောင်လည်းမပေါ်ရလျောင်းတတိထိန်ပြီးတော့စောင့်ကြောင်ပါလိ။ဩဒီစိတ်ကရိုင်းတယ်။တစ်ဖက်သားပေါ်မှာငါမကြည်မနှက်ဖြစ်နေတယ်။သို့တော့ကိုလူကဘာမှမဖြစ်ဘူး။ငါရင်ထဲမှာမောနေတယ်။ငါရင်မောနေတယ်။ဒီချိန်မှာနှလုံးသွေးမှလိဒီခန္ဓာကိုယ်ထဲမှာကိုယ်တို့ဖြစ်เสียအကျော်လေးတွေပျက်စီးနေတယ်အမိတမစကားနဲ့တော့ကုသိုလ်ဖြစ်စီရအကျော်တတ္တိတွေပျက်စီးနေတယ်။အဲ့ဒီဒီကုလုံးမှာနှောင်းမနေတာကရာဂဒေါသမောဟတွေတိုးပွားတဲ့အာယုံဓာတ်တွေအများတန်းနှောင်းမနေတယ်ဒေါသဖြစ်လာတဲ့အခါလောဘငောင်းခဲ့တဲ့ပုဂ္ဂိုလ်လောဘဒေါသမောဟတွေနှောင်းမခံရတဲ့ပုဂ္ဂိုလ်သဏ္ဍာန်မှာကုသိုလ်ဖြစ်စီရစိတ်တွေမပေါ်ဘူးကဲအကုသိုလ်ဖြစ်မကျင်နဲ့ဘဝမှာတတ်မဲ့နေတဲ့ကိုလွန်ခဲ့တယ်ဒီနေရာမှာတတ်မဲ့နေတဲ့ကိုလွန်ခဲ့တယ်အဲ့ဒါလို့ဒီစိတ်နှောင်းမလာဘူးဆိုအမေကိုလည်းအမေမမသိတော့ဘူးအဖေကိုလည်းအဖေမမသိတော့ဘူးဆရာသမားဆိုတာလည်းနားမလည်တော့ဘူးဟုတ်တယ်အသက်ကောင်းပါကြီးမားတဲ့ပုဂ္ဂိုလ်ရဲ့လို့လည်းမသိတော့ဘူးစိတ်ကရိုင်းသွားပြီလေရိုင်းသွားတဲ့စိတ်ကလေးကိုအမေနာမပေးပြီးသူ့ကိုအဝိဇ္ဇာဖုံးလွှမ်းထားတော့စိတ်လို့ခေါ်တယ်အဖုံးလွှမ်းတဲ့စိတ်ပါလေအဝိဇ္ဇာဖုံးလွှမ်းတဲ့စိတ်အဝိဇ္ဇာဆိုတာမောဟနော်မှန်ပါမောဟဆိုတာဘာမှမသိဘူးအကောင်လားအဆိုးလားနားမလည်တော့ဘူးအကြောင်းအကျိုးကောင်းဆိုးနားမလည်တော့ဘူးဒီငါပေါ်နေတာဒီကုသိုလ်မဟုတ်ဘူးအကုသိုလ်ပဲလို့မသိတော့ဘူးဒီအကုသိုလ်စိတ်နဲ့ငါဒီရှင်မသာငါတည်တုံသွားမယ်ဆိုရင်ငါငရဲပြရောက်မယ်ဒေါသသဏ္ဍာန်တရိယာညရိယာဥပပစ္စတိဉာဏ်နဲ့တဲ့ဒေါသစိတ်နဲ့ဒီငရဲပြရောက်တယ်တဲ့ဒကာရမကြီးဉာဏ်နဲ့စိတ်နဲ့ဒီဘယ်ရောက်မလဲငရဲပြပါဘုရားဘယ်သူရောက်တာကာယကရှိဘာဖြစ်လို့ငရဲရောက်ကောင်းတယ်တစ်ဖက်သက်ပုဂ္ဂိုလ်ပေါ်မှာဒေါသအတွေးတွေဒေါသတွေတွေးလို့ဒီစိတ်နဲ့အင်းရင်ငရဲပြရောက်တယ်လွန်ခဲ့တဲ့လောဘအပြာအယုံတစ်ခုလိုချင်တတ်မဲ့တဲ့လောဘလွန်ခဲ့နေတယ်လောဘစိတ်နဲ့သိရင်ဘာဖြစ်တတ်တဲ့တိတ်တာလောဘစိတ်နဲ့သိရင်ပိတ်တာပါဗျာအတွေးတွေညုံများစွာတို့ဖြင့်အာယုံနဲ့သိရင်တော့တရိษံအတူတကယ်ချမ်းသာတဲ့နေရာလားစည်ရတဲ့နေရာလားစည်ရတဲ့နေရာပါဗျာဒါကြောင့်ငါလောဘရင်ငါဒေါသရင်ငါမောဟရင်ငါကိုပြန်ပြီးနှိမ့်ဆက်တယ်
နားလည်ပြီနော်ဒါဆိုတရားနာယူနဲ့ဒကာဓမ္မရဲ့တဏ္ဍာန်ထဲမှာဩဘာကိုပယ်နာကြိုးစားရမလဲတရားနဲ့တရားနှုတ်ဆက်တဲ့အခါမှာလောဘကိုပယ်ရမည်လောဘကိုနှုတ်ရမည်အာလောဘကိုနှုတ်ရမည်အာဒေါသကိုအမေလောဘကိုနှုတ်ရမယ်ဒေါသကိုနှုတ်ရမယ်မောဟကိုနှုတ်ရမယ်အာလောဘကိုဆင့်ရမယ်အာဒေါသကိုဆင့်ရမယ်အာမောဟကိုဆင့်ရမယ်နှုတ်ပြီးစက်ပြီးနှုတ်ဆက်ပါသည်နားလည်ပြီနော်မိမိတဏ္ဍာန်နဲ့မအောင်ကျန်းတန်းနဲ့လောဘဒေါသမောဟစိတ်ကနှလုံးသွေးကိုပူလောင်ပြီးဒီစိတ်ကဟာတရားဝတ္ထုရုပ်ကိုဖြစ်စီပြီးမကောင်းတဲ့အာယုအတိခေါ်တဲ့ဒီစိတ်ဆုံးအားသည်ချမ်းသာတဲ့နေရာလားဆင်းရဲတဲ့နေရာလားဆင်းရဲတဲ့နေရာပါဗျာအဲတရားဆိုတာတရားဓမ္မကြီးစိတ်ကိုပြုပြင်တဲ့အလုံးတော့မှန်ပါဗျာအဘောပြုပြင်တဲ့အလုံးစိတ်ကိုပြုပြင်တဲ့အလုံးဒီစိတ်ကလေးကိုပြုပြင်မှုမရှိသေးတဲ့ပုဂ္ဂိုလ်တရားတရားအသိမရှိသေးဘူးဒီစိတ်ကိုပြုပြင်လို့ရတဲ့ပုဂ္ဂိုလ်ဒီတရားအသိရှိသွားတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားမှန်ပါဗျာတရားအသိရှိသွားပြီစိတ်ရင်းကြီးကိုပြင်လို့ရသွားပြီကျမ်းစာနဲ့စိတ်ကိုသိမ်မွေးတော့စိတ်ကလေးဖြစ်အောင်တတိပဒံအာယုလုံးပြီးတောင်းရစေအောင်ငါကိုယ်စိတ်ပေါ်တာကိုတည်ငါချမ်းသာတဲ့စိတ်နဲ့နေသလားဆင်းရဲတဲ့စိတ်နဲ့နေသလားကိုယ်စိတ်ကိုပြန်စစ်ငါကုသိုလ်နဲ့နေသလားအကုသိုလ်နဲ့ထိုင်နေသလားထိုင်နေတဲ့ကကိုယ်စိတ်ကိုစစ်ဩစိတ်ကကြမ်းတမ်းနေနဲ့ဟောအကုသိုလ်ဖြစ်နေပါလားဒီချိန်မှာငါသိအပယ်လေးပုံတဏှာရောက်နေမယ်ချင်းချင်းပြင်လိုက်ဘယ်လိုမှလုံးမရဘူးဆိုဘုရားကအာယုပြလိုက်ဩမြတ်စွာဘုရားလောဘဒေါသမောဟတရားတွေချုပ်ရင်းယုံသိမ်းတော်မူသောမြတ်စွာဘုရားတပည့်တော်ကတော်ပါဤစိတ်နဲ့စိတ်ကလေးနဲ့လောဘဒေါသမောဟတရားတွေချုပ်ရင်းယုံသိမ်းတော်မူသောမြတ်စွာဘုရားတပည့်တော်ကတော်ပါဤဘုရားတပည့်တော်တန်လဲမောလောဘဒေါသမောဟတွေငြိယပါလို့ဤချင်းချင်းစိတ်ကိုဘုရားကိုတည်ရမယ်မြတ်စွာဘုရားရှင်ရဲ့ရှင်မြတ်တော်တန်းကြည့်လောဘဒေါသမောဟဆိုတာ1500ပြည်သားတွေငြိနေတယ်ထောင်ငါးရံပြည်သာအခုတည်းအလောင်းတက်တော့ချုပ်ရင်းယုံသိမ်းတော်မူသောမြတ်စွာဘုရားကိုတပည့်တော်ဥရှာပါ၏ခုခြိုင်တဲ့အချိန်လေးမှာဘယ်နေရာမှာဘုရားရှင်ရုပ်စုတော်ရုပ်ထုတော်ရှိတာမရှိတာအဓိကပြန်နာမို့စိတ်ကဘုရားကိုအာရုံပေးတတ်လို့မကောင်းမှုအကုသိုလ်မှန်တဲ့မြတ်လုံးဝချုပ်ရင်းယုံသိမ်းတော်မူသောမြတ်စွာဘုရားတပည့်တော်ကတော့ပါ၏တပည့်တော်စိတ်ထဲမှာမကောင်းမှုအကုသိုလ်တရားတွေချုပ်ရင်းယုံသိမ်းလိုပါ၏ဘုရားစိတ်ကဖြည်းဖြည်းလေးရောတာကျန်းတဲ့စိတ်လည်းတပြည်းပြည်းတပြည်းပြည်းရောပြီးဩစိတ်ကငြိမ့်တာစိတ်ကချမ်းသာတော့ဘုရားအာယုံအဲကြောင့်ဘုရားအာယုံဘုရားအာယုံဘုရားရှင်ပေါ်မှာဘုရားဂုံတော်စီဖြန်သောစိတ်ပျော်ရွှင်လာသည်ဘုရားရှင်ရဲ့ဂုံတော်ပန်းဂုံတော်ပန်းဆိုင်ရာလေသုံးသက်ဒီစိတ်ထဲမှာရွှင်လာလာတယ်ဩလူနဲ့မြတ်မတ်တဘောပေါ်လူကြီးပူဇော်ချူခံတော်မူတဲ့ဘုရားဘုရားကိုဥစ္စာကြရပါရင်ဘုရားတောင်ငါရကိသဗုဒ္ဓအတော်နဲ့တုံရင်ယုံသိနေတော့မဆောင်ပြတ်ကိုတပိတော့ကတော့ပါကြီးဖေယအသိဉာဏ်ဝိဇ္ဇာအကျဉ်းစရဏတို့ပြန်ပြည့်စုံတော်မူသောငါ့ခေါဖေယကိုတပိတော့ဥစ္စာပါကြီးဖေယအကုသောမန္တဉာဏ်တို့ကိုစိတ်ခွာရမလဲပြုတော်မူချမ်းစီတော်မူသောမြတ်စွာဘုရားရှင်ကိုဥစ္စာကတော့ပါကြီးဖေယအဲဒါလို့ဘုရားရှင်ရဲ့ကိုးတန်သောဂုဏ်တော်တို့ပေါ်မှာနှလုံးသားထဲမှာချိန်ပြီးတော့ဘုံတော်မှဆာပြီးဘုံတော်ပိုးတံကိုမြန်မာလူမျိုးတွေမြန်မာလူဘုရားကိုအာရုံပေးတတ်ဖို့တရားဘုံတော်၆ပါးဘဂဏဘဂဝါဒဓမ္မောဩမြတ်စွာဘုရားဆုံးမတဲ့တရားတော်ဒီကောင်းလိုက်တာတဏှိတိကောဩကိုယ်တိုင်သိရတဲ့တရားပါလားအတ္တတိကောအချင်းမရွေးကျူးပြတဲ့တရားပါလားအိပတိကောဩလာလက်ရှင်းတယ်လို့ကြားပြောဆိုရတဲ့တရားပါလားဩပနေကြီးကောဩကိုယ်တိုင်ကိုယ်တိုင်နှလုံးသားထဲမှာကိုယ်တဲ့စိတ်ထဲမှာဆောင်ထားရမယ်တရားပါလားဣသတဝရိဒ္ဓဘောဝိညုံဤတရားတရားရှိတဲ့ပုဂ္ဂိုလ်ဤဒီဘုရားအဆုံးအမကိုသိနေတာကိုဘုရားရှင်ရဲ့ကိုယ်တန်သောဂုဏ်တော်ကိုဖြစ်စီ၆ပါးသောဂုဏ်တော်ကိုဖြစ်စီတန်ခါတော်ရှင်ရဲ့ကိုယ်တန်သောဂုဏ်တော်ဤသောပတိပါဏဂုဏ်တော်ဤဩအဆောဘုရားရှင်ရဲ့တပည့်သတ္တဝါတို့ဤကောင်းသောအကျင့်ကျင့်တော်မူတဲ့ရှင်မြတ်ဒီပါလားဘုဇဝတိပါဏဂုဏ်တော်သည်မှန်ကန်သောအကျင့်ကျင့်တော်ရှင်မြတ်ဒီပါဏညာမရိပရိပညာပရိပါဏဂုဏ်ဤဖြောင့်မတ်သောအကျင့်ကျင့်တော်မူတဲ့အရှင်မြတ်တမင်းစီပရိပါဏဂုဏ်တော်သည်ဩသံဃာတော်အရှင်မြတ်ရဲ့လျောကံသောအကျင့်မြတ်ပရိယပရိပဏရဲ့သောသာသနာရက်ကိုဆောင်ထင်းပြီးတော့ပရိဝေဒအလုံးကကျင့်ကြံဝါမအားထုတ်တော်အရှင်မြတ်ဒီပါဏကဤသံဃာတော်အရှင်မြတ်သည်
တမလုံးဘဝတွင်အာယုံပြုပြီးအလူခံတဲ့တဲ့အရှင်မြတ်ဒီဘာကအဲ့ဒီအဖို့မှာယူဆောင်ထားသောပစ္စည်းဥစ္စာကိုအလူခံတဲ့တဲ့ပုဂ္ဂိုလ်ဒီဘာကလည်းကိုရှိတတ်တဲ့ပုဂ္ဂိုလ်ဒီဘာကဥဒ္ဓကောင်းမှုကိုစံကျွတ်ရလေယာမြေပေါင်းသဝေနဲ့တူတဲ့အရှင်မြတ်ဒီဘာကလို့အဲ့ဒါလို့ဘုရားဘုံတော်မှာဖြစ်စဉ်တရားကုန်လုံးတန်ခါကုန်တော်လေးဒီတစ်ခုချင်းတစ်ခုချင်းညံသွင်းပြီးတော့ကြည်ညိုတတ်မယ်ဆိုရင်စိတ်ထဲမှာကြည်နေလားကြည်ရင်တန့်ရှင်းလာတဲ့စေတနာဓာတ်တို့သည်ဒေဃာရမတို့ဤပို့အားမှာမိတိအယတာနဲ့မှနှိမ့်ဆောက်လို့မရတဲ့အယတာ။ဘာဖြစ်လို့လဲ?စိတ်ထဲမှာလောဘဆိုတဲ့တဏ္ဍာတိတ်တွေရပ်နေတယ်။ဒေါသတွေရပ်နေတယ်၊မောဟတွေရပ်နေတယ်။အာလောဘဓာတ်တိ၊အာဒေါသဓာတ်တိ၊အာမောဟဓာတ်တိ။အော်ဘုရားရှင်ရဲ့အဆုံးမတရားတော်တွေကဘုဒ္ဓခန္ဓာကိုယ်ကြီးကိုတောင်းရဆက်ကြည့်ပါသိကြတယ်။ဩမြတ်စွာဘုရားအဆုံးမမလိုက်တာ။စိတ်ချက်မှာရှင်ငင်းနဲ့လင်းငင်းနဲ့ကိုင်းငင်းနဲ့ကိုကရသဘောဒီပေါ်စိတ်ချက်မှာကြည်လင်လာ။စိတ်ချက်မှာကြည်လင်တတ်ချင်းနဲ့စေတနာလေးတွေဖြစ်ပေါ်လာတော့အဲ့ဒီရှင်မှာအရိယာသူတော်ကောင်းမျိုးစင်းလေးရပြီးတော့အဲ့ဒီကုသိုလ်စေတနာပြီးဒေဃာဓမ္မကြီးဘာဒကပိစေတတ်တယ်။စေတနာပိစေတတ်တယ်ဗျာ။ဒီစေတနာလေးကအပယ်တကပိစေတတ်တာနော်။အဓိကပဲစိတ်တတ်တယ်ကုသိုလ်ပေါ်မှာအာယုံကန့်နေတဲ့စေတနာကလေးဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီစေတနာဓာတ်တည်းလေးတို့ဒီပူလောင်ခြင်းကငြင်းနေခြင်းပါငြင်းနေခြင်းပါဗျာငြင်းစေတတ်တဲ့ဒီစိတ်ကလေးတို့အမြဲတမ်းပါလို့ပေးနေရမယ်ငွေထားရမယ်ပါလို့ရမယ်ငွေထားရမယ်တရားစတာဤတော့မြတ်စွာဘုရားရှင်ကဓာရဏဆိုတဲ့တရားကဆောင်တဲ့တရားဘယ်တော့ဆောင်ကလေးလို့မြင်ဒီကုသိုလ်ကောင်းကဘယ်ကိုထိဆောင်ကလေးလို့မြင်ရင်သောတာပန်သူရကအနာဂတ်ယဟန္တာဒုက္ခတွေချုပ်ငြိယုတ်သိမ်းရပြီးတော့နိဗ္ဗာန်ချမ်းသာကိုဆောင်တတ်တဲ့သဘောကိုဓာရဏလို့ခေါ်တယ်။ညဒီသုတ္တဘုရားဆောင်ဘုရားရှင်ကဇေတဝန်တောင်းတဲ့မှာဟောတော်မူခြင်းကြောင့်ယံတို့တဲ့။အာဘုရားပြောမယ်နောက်ထောင်းလောကမှာလူဖြစ်စီယံဖြစ်စီမိသည်ပကောမစိုးတန်တရာကြီးကိုဘိလို့မြင်တတ်ကြကုန်သောပုဂ္ဂိုလ်ပေါင်းတို့သည်ဒီနေရာမှာဘိက္ခုအဲ့ဒါလို့သုံးတယ်။တန်တရာကိုဘိလို့မြင်ရမယ်လူကြီးဟာ။ဘယ်လိုဘိနဲ့မြင်တော့ဩငါတို့ခန္ဓာကိုယ်ကြီးဟာ။အိုဘိတင်ထားတဲ့ခန္ဓာကြီးပါလား။ဘိုးကြီးမဲနဲ့အိုနေရတဲ့အိုဘိကြီးပါလား။ယောဂဝေဒနာမဖြစ်ခြင်းမဲနဲ့ဖြစ်နေရတဲ့နာဘိပါလား။ဘုံမတော်ကယောဂကြီးဖြစ်အလုံးလည်းစနစ်ချက်တာလက်ပဲစီကိုစက်ကြရှိတယ်မနဲ့ပဲစီကိုမတော့ပဲစီရအောင်စီကိုစမ်းတက်မှရပြန်နိုင်တဲ့အခုတရားအလူဝိတ္တဂါရမကိလာတွေးကြရတာခိုင်းတာတာလည်းများနေတော့ခန္ဓာကွာခဏခဏဆန္ဒပြသူကခိုင်းမှများတော့တနေ့တနေ့ခိုင်းတာဟိုတလုံးလုံးကဆိုရင်မန္တရတရားစကားတနေ့ငါးချိန်အာဒီမှာဒိဋ္ဌာနဲ့မှ၃ချိန်ဟောဖြစ်တယ်အပြင်မှာစီကိုမှဘယ်သူနေမကောင်းလို့ပါဖရဲ့ဒါဖြစ်လို့ပါဖရဲ့တခါတည်း၆ချိန်ဟောကြခိုင်းတာခိုင်းတယ်။ဘာဖြစ်လို့ဒီလိုရေးဆက်တဲ့ခိုင်းကလေးအမြတ်ထုတ်တာပါ။ရရှိထားတဲ့ဘဝကလေး။တနည်းနည်းမှာဒီခန္ဓာကိုယ်ဒီမင်းကယူဆောင်သွားလိမ့်မယ်။ဘုရားမခိုင်းမဲ့ခြားလို့ချင်းဒီမင်းကရေးဆက်စစ်ကိုခိုင်းသွားမယ်။အဲ့တော့ဒီမင်းကမခိုင်းခင်လေးမှာဒဂရမတို့ကိုယ့်ကိုခိုင်းသွားလို့လည်းတော့မှန်ပါဗျာ။ဒါနာကုသိုလ်ဖြစ်စေအလုပ်တွေနဲ့ခိုင်းတာ။သီလတရားတွေစောင့်ကြောပြီးခိုင်းတာ။ဝိပဿနာတရားတွေနာကြားခြင်းကြင့်ကြံပွားများအထုတ်ခြင်းတွေခံတော့ခိုင်းတာပါမှာအဲ့ဒါလို့ကုသိုလ်ကောင်းမှုတရားတို့ပဲနှလုံးသားကိုပြည့်ပြည့်ချားတော့ပုဂ္ဂိုလ်သည်တချင်းချင်းမှာသိမင်းနဲ့ရင်ဆိုင်လာပြီးရှိတော့မမျော်လင့်မဲ့ဘုံကလေးယောဂကြီးတစ်ခုဖြစ်ပြီမမျော်လင့်မဲ့ဘုံကလေးယောဂကြီးနေမကောင်းဖြစ်ပြီဆိုကဲဘာသူမှမကြင်နိုင်ဘူးအမေလည်းမကြင်နိုင်အဖေလည်းမကြင်နိုင်အရင်တော့ဟိုတနေ့ကသဘုတ်တရားစကားမှာတတိမာလီတယောက်ဝန်နေပြီးရောက်လာတဲ့30ကျော်လေးရှိသေးတယ်။ဒီကမိသားစုမှာခဏခဏတရားစကားတွေတလားတစ်ချိန်တော့မဝင်ဖြစ်တဲ့ဘုလိုကအကုန်မဝင်ဖြစ်တာတော့တစ်နေ့3နေ့လောက်ရှိတယ်။ဝန်နေပြီးရောက်လာခလေးနှစ်ယောက်နဲ့သမီးအဖြစ်တာလေမထွေရမပြောချက်သူမင်းနဲ့ပါသူတို့သားလည်းပါတို့သားကဘုံပြားဘုံတတိမာပြီးယောဂတခုရသွားပြီ6
6 လပဲ ခံ တော့ ပဲ ပြော တယ် ကိစ္စ ယောဂ တယ် ဗျာ အဲ့ဒါ ကိစ္စ တယ် အော် နောက်ကမှာ